မြန်မာနိုင်ငံကိုလာရောက်ပြီးတမရော်ခေါင်းဆောင်တွေနဲ့ဆွေးနွေးမဲ့အင်ဒိုနီးရှားနိုင်ငံခြားရေးဝန်ကြီးရန်ဒိုမာဆူတီရဲ့ခရီးစဉ်ဟာမဖြစ်မြောက်တော့ကြောင်းအင်ဒိုနီးရှားနိုင်ငံခြားရေးဝန်ကြီးဌာနရဲ့ပြောခွင့်ရပုဂ္ဂိုလ်ကဖေဖော်ဝါရီ24ရက်နေ့မှာကြေညာထားပါတယ်။လက်ရှိဖြစ်ပေါ်နေတဲ့အခြေအနေတွေနဲ့အခြားအာဆီယံနိုင်ငံတွေရဲ့သဘောထားတွေကိုထည့်သွင်းစဉ်းစားလိုက်တဲ့အခါအခုချိန်ဟာမြန်မာနိုင်ငံကိုလာရောက်တဲ့အချိန်အခါမဟုတ်ဘူးလို့အင်ဒိုနီးရှားနိုင်ငံခြားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူထူကိုဖိုင်ဇာရာကသတင်းစာရှင်းလင်းပွဲမှာပြောဆိုသွားတာပါ။ဖေဖော်ဝါရီ1ရက်နေ့အာဏာသိမ်းမှုဖြစ်ပြီးနောက်ပိုင်းမြန်မာနိုင်ငံကိုပထမဆုံးတန်တမန်တအုပ်လာရောက်မှုအဖြစ်ဖေဖော်ဝါရီ25ရက်မှာအင်ဒိုနီးရှားနိုင်ငံခြားရေးဝန်ကြီးနေချင်းပြန်လာရောက်မယ်လို့အစိုးရစာရွက်စာတမ်းပေါ်ကြားမှုကနေသတင်းတွေထွက်လာပါတယ်။နိုင်ငံခြားရေးဝန်ကြီးရန်ဒိုမာဆူတီဟာဖေဖော်ဝါရီ25ရက်နေ့မနက်ပိုင်းနေပြည်တော်ကိုရောက်လာမှာဖြစ်ပြီးနေချင်းပြန်ထွက်ခွာမယ်ဆိုတဲ့သတင်းမှာဒါအပြင်နိုင်ငံခြားရေးဝန်ကြီးဌာနပြောခွင့်ရှိသူမစ္စတာဖိုင်ဇာစရာကမြန်မာနိုင်ငံမှာရွေးကောက်ပွဲတဲ့ကျင်းပနိုင်ရေးအင်ဒိုနီးရှားကအားပေးနေတယ်ဆိုတဲ့သတင်းကိုဖေဖော်ဝါရီ23ရက်သတင်းတောက်တွေနဲ့တွေ့ချိန်မှာညင်းပယ်ခဲ့ပါတယ်။တပ်ဆိုင်ရာပါတီအဖွဲ့အစည်းအားလုံးကအခင်မင်မပြတ်တဲ့အဖြေတစ်ခုကိုရှာထုတ်ကြဖို့အစောကတည်းကအင်ဒိုနီးရှားနိုင်ငံကတိုက်တွန်းခဲ့တာပါ။မြမအရေးဆွေးနွေးအဖြေရှာဖို့အာဆီယံနိုင်ငံခြားရေးဝန်ကြီးများအထူးအစည်းအဝေးခေါ်ယူဖို့လည်းအင်ဒိုနီးရှားကပဲတောင်းဆိုခဲ့ပါတယ်။အင်ဒိုနီးရှားရဲ့သဘောထားကမပြောင်းလဲပါဘူးလို့၎င်းကပြောပါတယ်။ဒီမှတ်ချက်တွေဟာဖေဖော်ဝါရီ22ရက်နေ့ကဖော်ပြလိုက်တဲ့ရိုက်တာသတင်းပေါ်မှာအင်ဒိုနီးရှားကပြန်တောင်းပြန်လိုက်တာဖြစ်ပြီးရိုက်တာသတင်းမှာဖော်ပြထားသလိုရွေးကောက်ပွဲပြန်လုပ်ပေးမယ်ဆိုတဲ့မြမတက်မတော်ကပေးထားတဲ့ကတိတီအောင်စောင့်ကြည့်လေးလာသူတွေလွှတ်မဲ့အစီအစဉ်ပေါ်အာဆီယံနိုင်ငံတွေသဘောတူအောင်အင်ဒိုနီးရှားကတွန်းအားပေးနေတယ်ဆိုရဟာမဟုတ်ပါဘူးလို့၎င်းကညင်းနေပါတယ်။အဲ့ဒါလို့ရိုက်တာသတင်းထွက်လာပြီးတဲ့နောက်မြန်မာပြည်သူတွေကြားဒေါသဖြစ်မှုတွေရှိခဲ့ပြီးရန်ကုန်မှာရှိတဲ့အင်ဒိုနီးရှားတန်ယုံရှိစုဝေးဆန္ဒပြမှုတွေပြုလုပ်လာကြပါတယ်။